Hello, Melachme. General Dini paper the mirror, depish a champion body, depish pish quality any opinion body, any on a same pian blue pippin to Amele, Facebook demo blue request TV to Amele, so we need diplom allo at the regional preparation pime, depish on a donate loaded video leave it in Vitore, time a depish on a mati nam leve, 2 video knock and the chili Vitore Jama Pishma, cooperative pish quality any Pitakere, any on a saying local only diplom allo step and style of regional preparation pime. We pish quality the opposite of pish set in the chetoya bame. Pish set in the chenny with all I may. Blushing and pish set in the chenny with all I bame. Blushing a general of Sendame. And you know, Roger pish quality pity. I could not pay Abdimaro. Pish just to be young at the Jamo, to use at the chenny with me. The Modicha saying, pish is a risk of my dependent and Yoni Piama, don't you have pish piare. Depeche man not at the J, Amalo Kemi, not at the J, corporate team saying, Depeshka post in a pine pit of one, Messi put a pine pit of one, Tamami Pishka has been and public pit of one to jump at you several party. Depeche Modicha team solution must try little solution, Linga charging on Miai Tida Havana, Depeche on Alo at the CC Chamale, Depeche on a tinare content. Original content pite, diamond depish on a tin video now can the chin lydia, corporate pite to Jamo to ye, pish must straight TV and ya pita kid, depish on an alo pepachima, depish on an alo nale the bob of Matuya pish accusing, now can the chin matavena to donate loaded video video, Saga Piota and linear tab to video TV to Jamo, depish guy request the victim ascendant pit to Jamo, request the victim with the Patavision of Pepime. Janopish will request the people taking Janopish, Paja amount pide, Paja Janopish will destroy lives of any amount TV ma, Pishma, Shine, Amana, but the Alon Chapi dog heavy saying, the Pishma, admin at the can be my, Eddie admin at the post dinner, tolling higher Pida Kibisoma, Eramachano request the beauty no yare, the Pishka, Janopera, Alon, complete set up Pita, request the beauty was step and Stelovich and a Pepime, and so Jano Dios, I request the beauty in a second shot, do at the Jamo, this second shot on the chest will I me. Blushing general to a fish home to chat while I pame. Blushing general diplomat Chenny matter to a fish you are going to check copy Kule pame. Blushing general request the beauty and masala to chat on my etil lobitom at the Jamoja tinta chalame. The Marchetom's request the beauty and masala to ascend the lobitara. Blushing mat to a fish you are going to check fish lobitomagona. General phone is a take mamlo people, phone is a lawyer and an agent to show ship upon them. Neither application audience, phone and Lopia Piva Pure to Jamo, General phone and Lopia Pita Pare. General Pishma corporate lavima and your Peter to Jamo, General the corporate affiliates or data check copy cookie to Ayapame. Select the shell of maternity copy. Fishing channel master the Chrome browser not who you have the Chrome browser with the channel Facebook ascendant financially. Fishing channel the Pema plus icon the plus icon tap at the Toyabame. Fishing channel in Yama, Agnadon copy cooler link with the chap fish lobitola pame. Fish lobito is the internal denial in an outside lavin from what the Chenny Vitoya Bame. Toucher of fish marginal corporate here corporate affiliate in Apshipare, pinch on the use of the Chenny Vima, General Fish and amateur Yita Tomato, fish username like Yare, Tamamo you are link like Yaravana, etch on the chair to your fish home of the chat link copy ship and gourmet, Pilushing. I couldn't add the ship and died my chap fish low like me. Fish lobby so in general, use an endly chalabame, the fish general you are link with you mabona. The fish you are link on shoe damn to you and the shield jump Eddie and the original telebame. Being general, all Malashi don't image to Kujan on Yatelebame. Image on the Kujata piece of the use a little chenny marginally massing. Fish you are linked on Tedabame, a good request me. Fish you on the chat Tedame. Pinch on Nele outside the Vimetan massing. Request a beauty and Sada Tedam at the Jamo. Akuna watch and row. Load had a Sada to chat talk of Guyabam, Edwin and outside the Vima, this Sada Livana. This Sada solution at Geronimo solution. Mati Nam Liberation of a map and a paddock at the Jamo Nale the Bob of the Alum Chapima, accusing original condemned and has a John Italy, Spain not has she to jump this Sada on the check of Guitola Bame. And the general just select low me. Pinch on low at Lodge on Swella Bame. Okay, did he wanna? Will she copy? A net champion Davima, fish low Teabame. Blushing general the Nan what shut by Chonko finds on a shade. Use at the Chenny Matana of
page quality အနေအဖြစ်တဲ့ page straight TV အနေအဖြစ်တဲ့ screenshot ယူထည့်ရမယ်ဒီဥစ္စာတစ်ချက်နေတော့မယ်ပြီးလို့ရှိရင်ကျွန်တော်တို့ library တစ်ချက်ယူပြီးတော့လိုက်ပါမယ်ပြီးရင်ကျွန်တော်တို့မှာ select add ဆိုတော့တစ်ချက်နေတော့မယ်ဆိုရင်ကျွန်တော်မှာ add ဖြစ်ပြီးတော့ပြီးဒီဥစ္စာတစ်ချက်လေးကြည့်တော့ပြီပါနော် video ရဲ့အဆုံးနားလေးမှာ page နဲ့ရှောင်းရစာနဲ့ပတ်သက်ပြီးတစ်ချက်လေးပြပြရှင်းပြပေးမယ်အဲဒါဆိုကျွန်တော် request review တင်ပြပေးတာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီအောက်ဆုံးက send ဆိုတော့နေပြီးတော့လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်တို့မှာတစ်ချက်စာရေးသွားရမှာနော်Okay ကျွန်တော်ဒီမျိုး request activity နဲ့ပြီးတော့ဒီပုံစံလေးပေါ်လာခဲ့ပြီဆိုရင်နောက်ထပ်တင်နေကျွန်တော် request activity တော့တင်ရမယ်အဲ့အတွက်ကျွန်တော် link တစ်ခါလေးတော့ပြီး copy ကူးလိုက်ပါမယ်အဲ့အတွက်ကျွန်တော်ဒီမှာပါနော်ဒီပထမအဆုံး link တစ်ချက် copy ကူးမယ် sorry ဒီလိုတစ်ချက်ထွက်သွားခဲ့တယ်ဒီလိုတစ်ချက် copy ကူးဖို့ဆိုရင်ကျွန်တော်ဒီမှာ copy link ပြီးရင်ကျွန်တော်တို့ဒီနေ့တစ်ချက်လာပြီးကျွန်တော်ဒီအပေါ်မှာတစ်ချက်ပြန် page လုပ်ပြီးတော့လိုက်ပါမယ်ဒါမှမဟုတ် tab အသစ်ဖွင့်သွားရတာပေါ့နော်ကျွန်တော်ဒီ tab မှာပဲတစ်ချက်သွားလိုက်မယ်ဒီပုံစံပေါ်လာမှာဒါကြောင့်ကျွန်တော်တို့ဒီ page quality အနေအဖြစ်တဲ့ unpublished ဖြစ်တဲ့ဥစ္စာကျွန်တော် request review တင်ဖို့တင်နေပါတော့ကျွန်တော် page အကြောင်းအမျိုးမျိုး page quality error တက်တော့ခဲ့တဲ့ page test error တက်တော့ခဲ့တဲ့ copy content ကြောင့်ဖြစ်စေ sharing content ကြောင့်ဖြစ်စေကျွန်တော် error တက်တော့ခဲ့တော့ဒီနေ့ကျွန်တော် request review လာပြီးတင်ရပါမယ်အဲ့တော့ဒီမှာဆိုတစ်ချက်ကြည့်မယ်ကျွန်တော်ဒီမှာ delete all your post ဆိုပြီးရှိတယ်ဒီဥစ္စာဘာကြောင့်ပြောလဲဆိုရင်ကျွန်တော်ဒီစာတွေအားလုံးဖတ်တော့လို့ရပါတယ် delete all your post ဆိုတော့ကျွန်တော် page မှာဘယ်နေရာအမားလုံးမိတယ်ကျွန်တော်ကိုယ်တိုင်မသိဘူးတင်ထား content အရင်များတယ် copy content အရင်များတယ်ဆိုရင် page မှာတင်ထား content များတယ်အားလုံးဖြတ်ပြီးမှ admin အသစ်ခင်ပြီးမှ original content လေးတွေတခြားလေး edit လုပ်ပြီးတင်တော့ဥစား၄50ဖို့ပြည့်တော့ခဲ့အဲ့ဒါမှ request ပြီးတင်ရတယ်အစောတော့ကျွန်တော်ပြောတဲ့အတိုင်းဒီ page ကအားလုံး complete လုပ်ထားရရှိရတော့ကျွန်တော်ဒီကနေတစ်ချက်တော့လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီအပေါ်မှာဆိုကျွန်တော် email တစ်ခုရိုက်ထည့်လိုက်ပါမယ်အဲ့တော့ကျွန်တော်email ကျွန်တော်ရိုက်ထည့်ပြီးပြီဆိုလို့ရှိရင်တော့ကျွန်တော်ဒီမှာတစ်ချက်ဒီဥစ္စာတစ်ချက်နေတော့မှကျွန်တော်အခုဘာကြောင့်ဖြစ်တယ်လဲ page အတွက်ဖြစ်တော့ကျွန်တော် page အတွက်ကျွန်တော် request review တင်တော့မှကျွန်တော် page ကိုတစ်ချက်ယူထည့်ပြီးမှကျွန်တော်ဒီမှာဆိုရင် request review တင်မှစာသားလေးပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီအပေါ်ဆုံးစာသားတစ်ချက်ပြန် copy ကူးပါမယ်အခုနောက်တင်တယ်ဒီစာသားဖြစ်တယ်အခုတစ်ခါလေဒီစာသားပဲတင်မယ်okay copy ပြီးရင်အခုနောက်တစ်ချက်ပြန်သွားပြီးမှ page လုပ်ပြီးထည့်လိုက်ပါမယ်ပြီးနေနဲ့အောက်သွားပြီးကျွန်တော်ဒီကအောက်ကနေ send ဆိုတာပို့လိုက်ပါမယ်ဒီပုံစံအတိုင်း step by step လုပ်ပြီးသွားရပါမယ်အနေနဲ့ကျွန်တော်3နေရာ request review တင်ပြီးသွားမယ်အဲ့တော့ကျွန်တော်ဒီ setup ပြီးတော့ခဲ့ပြီဆိုရင်နောက်ထပ်တင်နေကျွန်တော် request review တင်တော့ဖို့အတွက်ဆိုရင်ကျွန်တော်ဒီအပေါ်မှာ link လေးတစ်ခုရှိရဒီ link တစ်ချက် copy ကူးပြီးသွားရပါမယ်ကျွန်တော်ဒီနေရာရောက်လာခဲ့မယ်ဆိုရင်ကျွန်တော်ဒီမှာဆိုရင် page ရဲ့ URL link ထည့်တော့မယ်အဲ့တော့ကျွန်တော် page home ကိုကျွန်တော်တစ်ချက်သွားပြီးမှကျွန်တော်ဒီမှာ URL link တစ်ချက် copy ကူးရပါမယ်အဆက်30နေမှဒီ URL တစ်ချက် copy ပြီးလို့ရှိရင်ဒီနေရာတစ်ချက် page လုပ်ပြီးထည့်မယ်ပြီးကြအောင်အောက်မှာ request review တင်ရမှာစာသားပါနော်ဒီမှာဆိုရင်ပထမတော့တင်တဲ့ဒီစာသားဖြစ်တဲ့အခုတစ်ခေါက်မှာတော့ကျွန်တော်ဒီအောက်ကစာသားထည့်ထားမယ်ဒီအောက်မှာဆိုလို့ကျွန်တော်မှာ page URL link အစတင်လုပ်ပြီးထည့်ထားတာပါနော်အခုမှထည့်ပြရမယ်ဆိုအချိန်ကြာမှာဆိုတဲ့အတွက်ကြောင့်ဗီဒီယိုခက်တက်လေးကျွန်တော်လုပ်ပြပေးတယ်ဖြစ်ပါတယ်အားလုံးနားလေးသဘောပေါက်မှာပါနော်တကယ်လို့နားမလဲမသိရရှိရင် comment box ဖြစ်စေဒါမှမဟုတ် chat box ဖြစ်စေဒါမှမဟုတ် Viber တစ်ဆင့်ဖြစ်စေကျွန်တော် contact လုပ်မှမြင်မြန်နိုင်ပါတယ်နော်ပြီးရင်ကျွန်တော်ဒီ chunko file တစ်ချက်ယူသွားမှကျွန်တော် page quality အနေနဲ့ဖြစ်တဲ့ screenshot တစ်ချက်ထည့်မယ်ပြီးရင်ကျွန်တော်ဒီကနေ send ဆိုတာပို့လိုက်ပါမယ် okay ကျွန်တော်ဒီ setup တွေအားလုံးပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော် page မှာ content လေးတွေပုံမှန်လေးတင်ပြီးတော့ရပါမယ်ဒီ page မှာတင်ထား content အားလုံး original content ဖြစ်တယ်အခုနပြောတဲ့အတိုင်းပဲဒီ page မှာတကယ်မသိနားမလဲအတွက်ကြောင့်မို့သူရဲ့ဒီ donate လုပ်တဲ့ video မှာနောက်ခံတီးလုံးလေးတွေ YouTube ကတီးလုံးလေးထည့်ပြီးတော့တဲ့ခါမှာနားထောင်လို့တော့အဆင်ပြေတယ် video ကြည့်လို့အဆင်ပြေတယ်ဒါပေမဲ့ page ကအဆင်မပြေဘူး page အတွက် error လေးထိမှာ page မှာ reach တွေ mission ကြတာပေါ့နော်အခုလည်းကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်တို့ဒီ page quality မှာ error တက်တော့ခင်မှာကျွန်တော် page မှာ post edit content edit blog ပဲတင်တယ် reach တွေ mission ကြတော့ခဲ့အဲကြောင့်မို့ကျွန်တော် page quality မှာ error တက်လို့မရပါဘူးအဲ့တော့ကျွန်တော်မှာ page state တစ်ချိန်တော့ပြမယ်ဒီလိုမျိုးကျွန်တော် strike ထိရောက်ခဲ့ပြီဆိုကျွန်တော် page မှာ content အသစ် post အသစ် blog ပဲတင်နေ reach တွေ mission ကြတော့ခဲ့တဲ့အတွက်ကြောင့်အထူး view server လွယ်ပါတယ်ပြီးရင်ကျွန်တော်မှာ down view ရ page ပြတော့ခဲ့ဆိုပို့ပြီးဆိုတော့ဘောနော်ဒါကြောင့်နောက်ဆုံးအဆင့်နဲ့ကျွန်တော်ပြောနေရတယ်နောက်ထပ်တစ်ချိန်နဲ့ကျွန်တော်ထိမယ်ဆိုကျွန်တော်ဒီမှာ Facebook team နဲ့ကျွန်တော်အောက်မှာစာလေးပေးထားပါတယ်ဒီ page မှာအကြောင်းအမျိုးမျိုးနောက်ထပ်တစ်ချိန် strike ပိုင်းနဲ့ထိပြီးတော့မယ်ဒီမှာ your page is at risk
of being unpublished ဖြစ်ပြီးတော့ unpublished ဖြစ်ပြီးတော့ဆိုရင်ဘာဖြစ်နိုင်မလဲဆိုရင် page မှာရှိတဲ့ follower ဒီ page ကို share လို့လည်းမရတော့အခြားလူတွေ share လို့လည်းမရဘူးပြီးလို့ရှိရင် page admin page owner ကိုလည်းမြင်တွေ့ပြီးမှ page ကိုလည်းဘာ manage မှလည်းလုပ်လို့မရဘူး post တင်လို့မရဘူး message ပို့လို့မရဘူးဘယ်သူမှလည်းမမြင်မတွေ့ရတဲ့အတွက်ကြောင့်မို့အဲ့မျိုးဖြစ်တော့ခဲ့ဆို page ကိုအလကားရှုံရမှာပေါ့နော်ပြီးရင်ကျွန်တော်မှာ page ကို add risk ဆိုတော့တစ်ချက်နေတော့မယ်အဲ့တော့ဒီနာမှာ page not a combination ဆိုပြီးပေါ်တာပေါ့နော်အခု update အစ်စ်မှာစာလုံးလေးနည်းနည်းလေးပြောင်းတော့ခဲ့တယ်ဒါပေမဲ့အားလုံးအရင်တိုင်းပဲစလုံးပဲပြောင်းတော့ခဲ့တာပေါ့နော်ဒီမှာကြည့်မှဆို grow at risk ဆိုလို့ရှိရင်ကျွန်တော် page ရဲ့ risk ကိုဒီကထင်းချုပ်လိုက်တယ်ဖြစ်တော့ခဲ့တယ်ပေါ့နော် risk ကရောက်တဲ့လောက်မရောက်ဘဲနဲ့ page quality violate ဖြစ်တော့ခဲ့တယ်လို့ကျွန်တော်အားလုံးက short ချလိုက်တယ်ဖြစ်ပါတယ်ဒီ page ကိုကျွန်တော်အခုလိုမျိုး request review တင်ပြီးတော့ခဲ့ပြီဆိုရင်ဒီ page ကတိတ်မကြခင်မှာအားလုံးပြန်ပြီးကောင်းတော့ခင်မယ်ဒီ page ကိုတော့လည်းတေချာလေးပြောချတယ်တေချာလေးလိုက်နိုင်တင်ပေးပါပြောတယ်ပြီးလို့ရှိရင်ဒီ page ကိုကျွန်တော်လည်းတရက်ကိုတစ်ချိန်ပုံမှန်စစ်စစ်ပေးတဲ့ချိန်မှာဒီ page ကိုတင်ထားတဲ့ content အားလုံးက real content ဖြစ်တဲ့အားလုံးကတန်ရှင်းတဲ့ရက်တဲ့နောက်တစ်ခုအနေနဲ့ကျွန်တော်ပြောမယ်ဒီမှာသတိရလို့ပေါ့နော်ကျွန်တော်ဒီမှာဗီဒီယိုတင်တဲ့ခါမှာဆိုလို့ရှိရင်တော့ကလေးနဲ့ပတ်သက်ပြီးတင်နေဆိုရင်ဒီအမြင်မတော်တဲ့ဥစ္စာဒါမှမဟုတ်ဒီဘယ်လိုယောဂဝေဒနာတအားခံစားရအနာကြီးယောဂပုံစံဖြစ်တဲ့ဥစ္စာတင်ပြီးတော့မယ်ဆိုတူတယောက်အမြင်မတော်တဲ့ဥစ္စာကြည့်လို့ရှိရင်ရင်တစ်ထစ်ဖြစ်တဲ့ဗီဒီယိုမျိုးတက်ပုံမျိုးတင်ပြီးတော့မယ်ဆိုရင် Facebook ကဒီ high လုပ်ပြီးတော့ခဲ့တယ်ဒါမှမဟုတ် remote လုပ်ပြီးတော့ခဲ့တဲ့အတွက်ကြောင့် edit မျိုးတင်လို့ဆိုရင် strike ထိဖို့နေတယ်နောက်တစ်ခုကျတော့ဒီကား accident နဲ့ပတ်သက်ပြီး Twitter တင်နဲ့ပတ်သက်ပြီးအခုချိန်မှာနိုင်ငံရေးဒီစစ်ဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးဒါမှမဟုတ်တူတယောက်ကိုထူတက်တာနှိပ်စက်တဲ့ဥစ္စာနဲ့ပတ်သက်ပြီးတင်ပြီးတော့မယ်ဆိုရင်လည်း page မှာ error လေးတွေဖြစ်တဲ့ဒီဥစ္စာနဲ့ပတ်သက်ပြီးတင်တော့လည်းမရပါဘူးဒီနေ့ဒီ video ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်နောက်တစ်ခုဗီဒီယိုမှာ page နဲ့ပတ်သက်ပြီးရှောင်းနဲ့ပတ်သက်အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမယ်အကယ်လို့လူချင်းမင်းတို့ရဲ့ page မှာလည်း page status မှာ page as risk ဒါမှမဟုတ် page has some issue အနီရောင်အဝိုင်းဖြစ်တဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာ service ပေးဖို့နိုင်ပါတယ်အပေါ် Viber နံပါတ်10 quarter လေးပြီးမြင်နိုင်တယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်